ยมิงลาวาชิทีนี้ไลฟ์มาดอพี่รู้ดิดูที่เอาเย่บัวมาบ่เนาะอเยจีเดเนาะฟาวเดชั่นဖြစ်တဲ့အချင်းအကြောင်းကိုမျှဝေပေးမှာမျှဝေပေးမှာဖြစ်ပါတယ်ဖြိုးရဲ့ဘဝမှာပေါ့เนาะဒါအချင်းကောင်းတွေအများကြီးကိုမှတိဆောက်ခဲ့ပါတယ်အဲ့တော့အဲ့အချင်းကောင်းတွေအများကြီးတိဆောက်တဲ့အထဲမှာပေါ့เนาะဒီနေ့ဖြိုးကနေပြီးတော့မှ3ခုကိုအရေးကြီးတဲ့3ခုအထူးသဖြင့်အခုလုံမျိုးအချင်းကာလနဲ့တက်ဆိုင်တဲ့အရေးကြီးတဲ့အချင်းကောင်း3ခုကိုမျှဝေပေးမှာဖြစ်ပါတယ်အဲ့တော့အားလုံးပဲမင်္ဂလာပါဖြို့တေချာကြားရရလားရှင်ကြားရတယ်ဆိုရင်အခုလက်ရှိနော်ကိုနားထောင်နေတဲ့မြို့နာမည်လေးကိုအင်္ဂလိပ်လိုလေးမြန်မြန်လေးရေးပေးပါမြန်မာလိုရေးပေးလိုက်ရတယ်ကြိုက်သလိုရေးပေးလို့ရပါတယ်ရှင်မြန်မြန်လေးကွန်မန့်လေးမဖက်ရမမြင်ရတော့ဟာကြတော့လေဖြို့အခုလက်ရှိအဖြို့ကြည့်နေတဲ့ live နေရာနေပြီးတော့မှဟိုမြို့နေရာလေးကိုရေးပေးပါအဲ့တော့အားလုံးပဲနော်ဖြို့တို့တွေဘဝမှာဒါအရေးကြီးတဲ့အချင်းဤကိုကျွန်တော်တို့ဆွေးနွေးကြပါတယ်ဘာကြောင့်လဲဆိုတော့ပေါ့နော်ဖြိုးဒီမှာစာကြောင်းလေးတစ်ခုမျှဝေခြင်းနေပေါ့နော်အရန်အရေးကြီးတဲ့စကားလေးတစ်ခုပါအဲ့ဒါဘာလဲဆိုတော့ you don't decide your future you decide your habit and your habit decide your future เนาะအဲ့တော့ဘာပြောလဲဆိုတော့ကျွန်တော်ကကိုယ့်ရဲ့နော်အနာကက်ကိုကိုကဆုံးဖြတ်ချက်ချတာမဟုတ်ပါဘူးနော်ကို့အနာကက်ကိုလူတွေထင်တာကို့ရဲ့အနာကက်ကိုကိုဆုံးဖြတ်ချက်ချတယ်ထင်နေရတကယ်တမ်းကျတော့ကျွန်တော်တို့ကကို့ရဲ့အနာကက်ကိုကိုဆုံးဖြတ်ချက်ချတာမဟုတ်ဘူးကို့ရဲ့အကျင့်တွေကိုကိုကနေပြီးတော့မှဆုံးဖြတ်ချက်ချပြီးတော့မှအဲ့အကျင့်တွေကို့စီမှာရှိစေတယ်ပြီးတော့မှအဲ့အကျင့်တွေကနေပြီးတော့မှကို့ဘဝကိုဆုံးဖြတ်ချက်ချပေးလိုက်တာဖြစ်ပါတယ်အဲ့တော့ဒီနေ့ကဘဝကိုဆုံးဖြတ်ချက်ချပေးတဲ့အကျင့်တွေကိုကျွန်တော်ကနေပြီးတော့မှဒီဖြိုးရဲ့ဘဝကိုပြောင်းလဲပေးခဲ့တဲ့အကျင့်3ခုကိုအားလုံးနဲ့မျှဝေခြင်းပါတယ်အဲ့တော့ဒီနေ့ live မှာနော်လူတိုင်းမှာအချိန်တစ်နေ့24နာရီမိနစ်ပေါင်းထောင်ချီရှိတဲ့ထဲကဖြိုးမိနစ်20လောက်နော်အချိန်ပေးပြီးတော့ကြည်ချင်းအားဖြင့်ကိုဘဝအတွက်အရေးကြီးတဲ့အကျင့်3ခုကိုနော်ပိုင်ဆိုင်မှုနီးစပ်လာမှာဖြစ်ပါတယ်ပြီးရင်ဖြိုးကိုယ်တိုင်အဲ့အကျင့်3ခုကြောင်းမလို့ငယ်လေးတည်းကတက်ကတော့တက်တဲ့ချိန်မှာเนาะออสเตรเลียမှာจ้องตက်တဲ့ချိန်จ้ะတော့လေจ้องมาทู้จุนเนี่ยจ้องดูเตี่ยวနေเนี่ยจ้องปี้ခဲ့တယ်ออสเตรเลียမှာ business and psychology เนี่ยตက်ခဲ့တယ်ပြီးရင်ပြန်လာတဲ့ချိန်မှာ influence လုပ်เนาะ influencer လုပ်တဲ့ချိန်မှာလူ million ချီပြီးတော့มา influence လုပ်နိုင်ခဲ့တယ်နောက်တစ်ခုခု chance မြန်မာကိုတီထောင်တဲ့အချိန်จ้ะတော့လေဒီ company ကိုပေါ့เนาะခုလက်ရှိထိရတော့ app and running with so many people လူတွေအများကြီးနဲ့မှဖြိုးတီဟိုပါပေါ့เนาะ run နေတယ် digital business တခုကိုပေါ့เนาะအဲ့တော့ဒီအချက်တွေကဖြိုးအတွက်ကတော့အရန်ကိုအလုပ်ဖြစ်ပြီးတော့မှကောင်းမွန်တဲ့အားလုံးလည်းဒီအချက်တွေကိုမှရှိတယ်ဆိုရင်အများကြီးထောက်ကူပြုမယ်ဆိုတာကိုယုံကြည်တဲ့အတွက်ဒီနေ့ live မှာအဲ့အချက်3ခုကိုအသေးစိတ်ညွှန်ဝေချင်ပါတယ်အဲ့တော့ဒီ live လေးကိုဖြိုးနဲ့တူတူကိုတငယ်ချင်းနေကြည့်လို့ရအောင်လဲအစတည်းကနေပြီးတော့မှ sharing လုပ်ထားပေးပါအဲ့တော့တကယ်ဒီနေ့အရန်အရေးကြီးတဲ့ကျွန်တော်ဘဝကိုပြောင်းလဲပေးခဲ့တဲ့အချင်း3ခုမပြောခင်မှာအရင်ဆုံးနံပါတ်1အချင်းလေးကတော့အခုချိန်နဲ့အကိုက်ဆုံးကဘာလဲဆိုတော့ဟိုလွယ်လွယ်ကူကူအရှုံးမပေးတာပေါ့နော်လွယ်လွယ်ကူအရှုံးမပေးတာကတော့ကျွန်တော်ရဲ့အကောင်းဆုံးအချင်းထဲမှာပါတယ်ပေါ့နော်ဟိုခုနက live ကြီးက book နဲ့ book နဲ့ book နဲ့ဆိုပြုတ်ပြုတ်ကြာသွားတယ်ဒါပေမဲ့အဲ့ပြုတ်ကြာတယ်ဆိုပေမဲ့လည်းနော် okay line မလွင်တော့ဘူး bye bye နောက်နေ့ကျမလွင်တော့မယ်လို့မပြောဘဲနဲ့မရရအောင်လွှင့်မယ်ဆိုတဲ့စိတ်နဲ့ဆက်ပြီးတော့လွှင့်ပါတယ်ဒါကတော့ extra ပေါ့နော်ဘာမှမပြောခင်မှာအကျင့်လေးတစ်ခုကိုချက်ချင်းသတိထားမိအောင်လို့အားလုံးကိုမျှဝေလိုက်တာပါ okay အဲ့တော့ဘယ်ရောင်ဆိုရင်လွယ်လွယ်ကူနဲ့အရှုံးမပေးတဲ့လူငယ်တွေလူကြီးတွေအားလုံးပဲဖြိုးရဲ့ဘဝကိုပြောင်းလဲပေးခဲ့တယ်ပေါ့နော်ဒါပြီးရင်အားလုံးရဲ့ဘဝမှာလည်းဒီအချက်တွေရှိရင်အများကြီးထောက်ကူပြုမယ်ဆိုတာကိုဖြိုးဘက်ကနေပြီးတော့မှ 100% ယုံကြည်ပါတယ်ရှင်အဲ့တော့နံပါတ်1ကနော်ကိုဖြိုးရဲ့ဘဝကိုပြောင်းလဲပေးခဲ့တဲ့နံပါတ်1အချက်ကတော့ဘာလဲဆိုတော့အခုအားလုံးလုံးနေရဲ့နော်တင်ကြားခြင်းစိတ်ယုတ်လို့ဖြိုးခေါ်ပါတယ်အဲ့တော့နံပါတ်1အချက်ကဘာလဲတင်ကြားခြင်းစိတ်ယုတ်နော်ဖြိုးက machine မှာ I am a learning machine မှာနော်ဖြိုးက learning နဲ့ပတ်သက်လာရင်လေ့လာခြင်းနဲ့ပတ်သက်လာရင်လုံးဝကိုဆက်လို့ပဲခံယူထားတယ်ပေါ့နော်ဆက်ဆိုတော့ learning machine ဆိုတဲ့အတိုင်းပဲ24နာရီအလုံးလုံးနေရဲ့အုံနောက်ကအဲ့တော့အခုခေတ်မှာဒါ COVID-19 ဖြစ်တယ်ပြီးရင် digital platform တွေပေါ်လာတယ်လူအများစုကနော်ဒါtechnology ဆိုရင်အများဆိုအများကြီးပဲပြောင်းလဲသွားပြီဒါကြောင့်မို့အဲ့လိုမျိုးလွယ်လွယ်ကူကူပြောင်းအရန်မြင်မြန်ဆက်ဆန်ပြောင်းလဲနေတဲ့ခေတ်မှာ learning ဆိုတဲ့သင်ကြားမှုကိုเนาะနံပါတ်1သင်ကြားမှုကိုကိုက
ก็ก็ไม่หลุดทายไม่ยากหรอกจ้ะฉันว่าเนี่ยพระมาอุซงน้ํายังก้าวเนี่ยอัจฉริยะคู่ปอนเนาะดาลูไดตริท้ามีพี่รอมาเบ้ปะวินจิมาเพียวเนี่ยตุๆอจีจริงแก่ได้ตูยอพี่เพียวเนี่ยตุๆเอาตุต้วยลงยาได้ตูนี่ปอนเนาะตรุสวยอเมียนเนี่ยเปล่าไปเลยมั้ยอ้ายมั้ยตินจาจินเสร็จยกบาไอ้อัจฉริยะเพียวเยบัวกูอ่องเมียนสิแก่เลยเนาะยินลงแก่ได้ตละก็จนน้าเล่ท่าได้อย่าดิลุงแก่ได้ตะนิดก็ลักขันท่าได้อย่าดิลุงแก่ได้งานิดก็ตีแก่ได้ဥစ္စာတွေကเนาะတချို့ကိစ္စတွေက it doesn't make sense anymore ဘာမှအလုံးမဖြစ်တော့ဘူးအဲ့လိုမျိုးအလုံးမဖြစ်တာအာကိုကနေပြီးတော့မှအရင်တော့ကတီးခဲ့တဲ့အတိုင်းပဲဆက်သွားမယ်ဆိုရင်ဘလို့မှအခုခေတ်မှာရှင်းတန်းနိုင်မှာမဟုတ်ဘူးအခုခေတ်ကเนาะအားလုံးသတိထားမိလား digital ခေတ်မှာကအရင်တော့ကထက်ပြောင်းလဲတဲ့နှုံးကနော်အစတရာလောက်ပို့ပြီးတော့မြန်နေတယ်အဲ့လိုမျိုးမြန်နေတဲ့ခေတ်မှာကိုက landing ကိုတင်ချားချင်းကိုနော်အချင်းတစ်ခုအနေနဲ့မရှိနေဘူးဆိုရင်ဘလို့မှရက်တင်နိုင်မှာမဟုတ်ဘူးအဲဒါကြောင့်မလို့ဒါလေးလာတွေးရှိချက်တွေအရာနော်လုပ်ငန်းပေါင်းနော်အလုပ်တွေရဲ့40ရာခိုင်နှုန်းကအခု covid ဖြစ်တဲ့အတွက်အဲ့အလုပ်တွေကအလုံးမဖြစ်တော့ဘူးပြောချင်တာကအရင်တော့ကကိုဒီစီးပွားရေးတစ်ခုထောင်ထားတယ်ဒါပေမဲ့ကိုကတင်ချာမှုအစ်စ်မလုပ်ထားဘူးဆိုရင်ကိုထောင်ထားတဲ့စီးပွားရေးကအခု irrelevant ဘာမှဆက်ဆက်မှုမရှိတော့ဆက်ပြီးတော့မှအရင်ကပုံစံတိုင်းလုပ်လို့မရတော့အလုပ်တွေလည်းတူတူပဲအရင်တော့ကဟိုပေါ့နော် career နဲ့ပတ်သက်လာရင်အလုပ်ကင်နဲ့ပတ်သက်လာရင်အရင်တော့ကအလုပ်ဖြစ်ခဲ့တဲ့အရာတွေက COVID-19 ကြောင့်မလို့အလုပ်မရှိတော့ဘူးအဲ့ကြားထဲမှာအခုဖြိုးပြောတဲ့ landing machine เนาะကိုကအများနဲ့အစ်စ်စ်တွေကိုတင်ချာနေတဲ့သူမဟုတ်ဘူးဆိုရင်ဘလို့မှရက်တင်နိုင်မှာမဟုတ်ဖြိုးအတွက်က24/7ဆိုတဲ့ဥစ္စာကိုကျွန်တော်ကအမြဲတမ်းပဲဟိုပေါ့နော် 24/7 လေ့လာနေရအဲ့တော့မဖြိုးဘူးပေါ့နော် landing machine ဆိုတာမဖြိုးဘလို့လုံးလဲဆိုတာကိုလည်းဒီမှာအချင်းက3ခုပဲပြောမှာဖြစ်တဲ့အတွက်အသေးစိတ်ကိုဖြိုးရနေရှင်းပြခြင်းနဲ့เนาะဘလို့ 24/7 အမြဲတမ်းနားထောင်နေတာအမြဲတမ်းလေ့လာနေတာအဲ့တော့နံပါတ်1ဘယ်ကနေလေ့လာလဲဆိုတော့စာအုပ်ဖတ်တာနေလေ့လာရတာအခုအလုံးလဲသိမှာပါဖြိုးရဲ့ဘေးမှာစာအုပ်တွေအများကြီးရှိတယ်အမြဲတမ်းဖြိုးရဲ့ဘေးမှာစာအုပ်တွေအမြဲတမ်းရှိတယ်အများဆိုအများကြီးပဲရှိတယ်အာပြီးနံပါတ်စာအုပ်ကနေလေ့လာတယ်နောက်တစ်ခုကကြတော့เนาะဟိုပေါ့ listening နားထောင်ခြင်းအဖြစ်လေ့လာတယ်နားထောင်24နိုင်နားထောင်နေရအဲ့ခင်လဲဖွင့်ထားတယ်မျက်နှာတင်လဲဖွင့်ထားတယ်အမြင်နဲ့မဲ့အစ်စ်အစ်စ်တို့တောက်လျှောက် 24/7 နားထောင်နေတာအဲတမမပြင်းနဲ့မဆိုင်တဲ့ဟိုပါပေါ့နော်ဒီ machine learning တို့ပြီးရင်အဲ့လိုဟိုတက်ဟိုပေါ့နော်application တို့ app development နိုင်ငံခြားမှာဖြစ်နေတဲ့ဟာတွေဆိုရင်လည်းအများဆိုအများကြီးတစ်ချိန်လုံးပဲလေ့လာနေတာဒါမှသာလေမြန်မာပြည်မှာတကယ်ပြောင်းလဲသွားတဲ့အချိန်ကျရင်ကိုက ready ဖြစ်နေမှာပေါ့နော်အဲ့တော့ဒါစာအုပ်ကနေလေ့လာတယ်နားထောင်ခြင်းအဲ့လိုအမျိုးစုံကြိုးခုံပြီးတော့နားထောင်တာပေါ့နော်နားထောင်ခြင်းကနေ 24/7 နားထောင်ခြင်းကနေလေ့လာတယ်နောက်တစ်ခုကလူစာအုပ်ဖတ်တယ်ကျွန်တော်နော်နံပါတ်3ချက်ကလူစာအုပ်ဖတ်တယ်လူစာအုပ်ဖတ်တယ်ဆိုတာကတကယ်ထူးချွန်တဲ့သူတွေနဲ့တွေ့တဲ့အချိန်ကြတော့လေသူတို့ကဘာကြောင့်မလို့အောင်မြင်လဲဆိုတဲ့လူစာအုပ်ဖတ်ပြီးတော့မှနားထောင်ဟိုပေါ့နော်လေ့လာတယ်ဘာလို့လဲဆိုတော့တစ်ခါလေးကျရင်စာအုပ်တွေကနေလေ့လာရတဲ့ဥစ္စာကနော်ဟိုစာအုပ်တွေကနေလေ့လာတဲ့ဥစ္စာပြင်းမို့ကောင်းတယ်လေတိရမလားအကြာကြီးလဲစာမဖတ်နိုင်ဘူးဒါပေမဲ့လူကနေပြီးတော့လေ့လာတာကလည်းလူစာအုပ်ဖတ်တာကလည်းအရင်စိတ်ဝင်စားဖို့ကောင်းတယ်ပြီးရင်အဲ့ကနေပြီးတော့လေသင်ခန်းစာရအများကြီးရတယ်တစ်ချိန်တည်းမှာပဲအမှန်အောင်မြင်တဲ့သူတွေကနေလေ့လာသင်တယ်လို့မျိုးကြာရှုံးတဲ့သူတွေကနေလည်းကျွန်တော်လေ့လာတယ်ကြာရှုံးတဲ့သူတွေကနေပြီးတော့မှဘယ်လိုမျိုးလေ့လာလဲဆိုတော့ပေါ့နော်လွန်ခဲ့တဲ့3-4ရက်ကဟိုတနေ့ကဆိုရင်ကျွန်တော်တို့တွေတောက်လျှောက်လူတွေအများကြီးနဲ့အလုပ်တူတွဲလုပ်နေရတယ်။အဲ့တော့အဲ့လိုမျိုးတွဲလုပ်တဲ့အချိန်မှာဒဇိန်းတွေနဲ့တွေ့တယ်။အဲ့ဒဇိန်းတွေတွေ့ရောက်ခါကျသူတို့ရဲ့အမူအရာတွေသူတို့အလုပ်လုပ်တဲ့ပုံစံတွေကိုလေ့လာနေရပေါ့နော်ကြည့်နေတာ။အဲ့ထဲကတယောက်ဆိုရင်တော်တော်အချုံးမပြေဘူး။တိလားတော်တော်အချုံးမပြေဘူး။သူ့ကိုကြည့်ပြီးတော့မှဦးရရတိလားဘလို့ဦးရလဲဆိုတော့လေလုံးဝအလိုက်မတိတတ်ဘူး။အလုပ်တူတူတွဲလုပ်နေတဲ့ဘေးကလူတွေကိုလေအဲ तू ကဟိုဖေမပေါ်ဘောเนาะမြန်မာစကားလို့ပြောမယ်ဆိုလိုက်ကန်းစိုးမသိဘူးဒါကြောင့်မလို့သူ့ကိုကြည့်ပြီးတော့မှလေအော်တော်တော်သင်ငန်းစာရရတိလားလူတယောက်ကအဲ့လိုလိုက်ကန်းစိုးမသိဘူးဆိုရင်ဘလုံးမှလူရဝင်မှာမဟုတ်ဘူးအောင်မြင်ဖို့နေနေတတသူ့ဘေးမှာရှိတဲ့သူတွေကသူ့ကိုလုံးဝတံမိုးထားမှာမဟုတ်ဘူးเนาะအဲ့တော့ကိုကတော့ကျွန်တော်ကတော့အမြဲတမ်းပဲเนาะအလိုက်တိပြီးတော့မှစ조사ရတယ်ကိုကလူကြီးနဲ့တွိုင်းလူကြီးတွေကိုကိုကတံမိုးထားပြီးတော့မှเนาะကိုကကလေးဆိုခုမကြံအကုန်လုပ်ပေးရတယ်ကလေးနဲ့သွားရဲဆိုလဲကလေးကိုစောင့်ရှောက်ရတယ်ကိုရဲ့လက်အောင်ငယ်သားနဲ့သွားရဲဆိုလဲကိုရဲ့လက်အောင်ငယ်သားကိုကိုကနေပြီးတော့မှဦးစားပေးရတယ်အဲ့တော့အလိုက်ကန်းစိုး
ตีมาตาลีจันรู้ว่าเนี่ยตะคุยาราไปชีเดถ้าเอาเมียมาไม่พอเดียวแล้วแม่ไอ้ลูกอ่ะตูเนี่ยด้วยได้เฉยมาโตชีบีออกมาเลยลงว่าใส่หนาวเช็ดผิดเลยตีล่ะไอ้ลูกลูกမျိုးเนี่ยไลค์กันซ้อมไม่ตีได้ตูเนี่ยเอาลงยาเราเลยใส่หนาวเช็ดผิดตาไม่ရှိอูอารมณ์แม่จုံพูล่ะไม่ตีเนาะคอมเมนต์ออกมาเย็บไปบาไลค์กันซ้อมไม่ตีได้ตูดิจုံพูล่ะไม่ตีอูเนาะจုံพูได้ส่วนเยสโหลพิมพ์ไปบาจม้ารอโหตะล้อออกมาบ่เนาะไลค์กันซ้อมไม่ตีได้ตูเนี่ยเอาลงตูต้วยลงไปดอดาไอ้โหดอดาถั่วแต่สู่รากกูบ่กูก็ใส่ทํามากลิกๆဖြစ်တာတော့ဒါတော့ဟိုတိုင်းတော့မထွက်တတ်ပါဘူးလူရဲ့ကျွန်တော်ရဲ့စိတ်ကလေသူ့ကြည့်ပြီးတော့မအော်တော်တော်သင်ငန်းစာရတယ်အော်လို့ဒီလူကလည်းเนาะအလိုက်မတိတက်လိုက်တာပေါ့အဲ့တော့ကိုကိုကိုလည်းအမြဲတမ်းအလိုက်တိတက်တဲ့သူဖြစ်အောင်လို့အသင်ငန်းစာရပါတယ်ဒါကြောင့်မလို့ကျွန်တော်တွေကလူစာအုပ်ဖတ်ပါเนาะအဲ့တော့ဒါစာအုပ်ဖတ်ပါအမြဲတမ်းပဲကိုဘေးပတ်ဝန်းကျင်မှာရှိတဲ့သူတွေကိုဒါဖြိုးစကလုံးလေးတစ်ခုအရင်လှပတဲ့စကလုံးလေးတစ်ခုအဲနော်မျှဝေကျင်ပါတယ်ပတ်ဝန်းကျင်မှာရှိတဲ့သူတွေမျက်စိကနော်ကြည်ယုံနေနေမရဘူးကိုရဲ့မျက်စိကကြည်ယုံနေနေမရဘူးမြင်တတ်ရတယ်အဲ့တော့ဒီလူကိုကြည်နေုံနဲ့မရဘူးဒီလူဘာရေလုံးနေရလဲမှန်လားမှားလားဆိုတာကြည်မျက်စိကကြည်နေုံနဲ့မရဘူးမြင်တတ်ရတယ်ပြီးရင်နားကလည်းနော်จ้าနေုံနဲ့မရဘူးကျွန်တော်နားကလည်းจ้าနေုံနဲ့မရโอเคမဖြစ်ပြအောင်ပြจ้าပြောနေရဘာလဲအစူညာပွက်လို့ရိုက်နေจ้าနေရတယ်နားကလည်းจ้าနေုံနဲ့မရဘူးနားထောင်တက်ရတယ်အဲ့တော့เนาะကိုယ့်ရဲ့လန်းနီမရှင်လောက်ပါဆိုတာကကျွန်တော်အမြဲတမ်းပဲကျွန်တော်ရဲ့မျက်နားတွေတော့ပြီးရင်မျက်စိတွေနားတွေကခြိနေုံနဲ့မဟုတ်ဘူးမြင်တတ်တယ်နားကလည်းเนาะကြားယုံနဲ့မဟုတ်နားထောင်ပြီးတော့မှ24နာရီအုံနောက်ကိုဖွင့်เนาะမျက်စိရဲ့နားတွေဖွင့်ပြီးတော့မှအလုံးလုံးနေရဲ့အဲ့လိုမျိုးအလုံးလုံးပါလုံးလုံးမှအခုခေတ်ကเนาะကိုကအခုခေတ်ကလုံးဖြစ်တာဒါ covid 19ကအားလုံးအတွက်က waking call ပဲအဲ့နေအခြေအနေမျိုးလုံးလေးကလက်ကလဲနဲ့သိရမလား wake up ဖြစ်အောင်လို့လှုပ်လိုက်တာအတူတူပဲမင်းတို့တွေအကုန်လုံးအိတ်မနေချားနဲ့အရင်နှုံးကလေးလာတာထက်နော်ဆယ်ဆပို့ပြီးတော့မှလေးလာရမယ်အဲ့လိုမျိုးမလေးလာဘူးဆိုရင်နော်ကျွန်တော်တွေကဘလို့မှရှင်းတန်းနိုင်မှာမဟုတ်ဘူးနော်အောင်မြင်ယုံနေမကဘူးရက်တည်နိုင်မှာမဟုတ်ဘူးဒါကြောင့်မလို့ဖြိုးရဲ့အကျင့်လေးတစ်ခုဖြစ်တဲ့အမြဲတမ်းပဲ landing machine ဆိုတဲ့အတိုင်းပဲတင်ကြားတဲ့စက်ရုပ်လိုနေပါတယ်အဲ့တော့ဖြိုးနဲ့တူတူတင်ကြားတဲ့စက်ရုပ်တွေအာဖြစ်ချင်တဲ့သူတွေစက်ရုပ်တွေဖြစ်ချင်တဲ့သူတွေပါပါသလားပါတယ်ဆိုရင် comment ออกมา yes လို့ဖြည့်ပေးပါချင်းဖြိုးနောက်ထပ်ဒီအချင်းလေးတစ်ခုပြောချင်တယ်နောက်ထပ်အချင်းတစ်ခုကဘာလဲဆိုတော့နမနစ်အချင်းပေါ့နော်ဒီနေ့အချင်း3ခုမျှဝေတဲ့ထက်မှာနမနစ်အချင်းကဖြိုးရဲ့အတွေးတွေကိုရေချိုးတဲ့အချင်းမှာနော်ဗာလဲအတွေးတွေကိုရေချိုးတဲ့အချင်းအဲ့တော့စကလုံးလလလေးတွေအခုတလောမှာဆရာဦးဖုံးနဲ့ Chance မြန်မာမှာတူတူအလုပ်တွဲလုပ်နေတာဖြစ်တဲ့အတွက်ဆရာဦးဖုံးနဲ့ကနေပြီးတော့ပါပေါ့နော်စကလုံးနဲ့မြန်မာစကလုံးတွေကိုတက်မိုးထားတဲ့အချင်းကလည်းဖြိုးမှာဆွဲလာတယ်အဲ့တော့ခဏကပြောသလိုမျိုးပဲမျက်စိဖွင့်ပြီးနားဖွင့်ပြီးတော့လေ့လာလိုက်တဲ့အချိန်မှာအဲ့လိုစကလုံးလေးတွေစူးစမ်းပြီးတော့သုံးကြည့်တာပေါ့နော်အင်္ဂလိပ်လိုညံ့ညံ့ပြီးပြောတာထက်အဲ့တော့ဒီမှာအတွေးကိုအမြဲရေချိုးတဲ့အချင်းလို့ကိုယ့်ကိုကောင်းစင်ပေးထားပါတယ် So basically I'm trying to purify my thinking and thought ဘောနော်အတွေးတွေကိုရေချိုးတာပါကျွန်တော်တွေကလေလူတယောက်ရဲ့ဘဝမှာလူတွေကအဲ့လို excessive thought ပေါ့နော်မလိုအပ်တာတွေအများများတယ်ဒါကျွန်တော်တို့ခနာကိုမာရောအာပြီးရင်ကျွန်တော်တို့ရဲ့စိတ်မှာ extra တွေအပိုတွေအများများတယ်အထူးသဖြင့်မကောင်းတဲ့အပိုတွေအများများတယ်ပေါ့နော်အဲရေချိုးတယ်ဆိုတာဘာကြောင့်မလို့ချိုးရလဲကျွန်တော်တို့ကခနာကိုမာထွက်နေတာကသိရမလားနှစ်ချီးတွေမျက်ချီးတွေပြီးရင်ကျွန်တော်တို့ကဂျွေးချွေးတွေဂျီးတွေတန်တွေအကုန်လုံးကကျွန်တော်ခနာကိုမာထွက်နေရအဲ့တော့အဲ့လို excessive မကောင်းတဲ့ဟာတွေထွက်တာကိုရေချိုးပြီးတော့မှကျွန်တော်တန့်စင်ရသလိုမျိုးပဲကျွန်တော်တို့ရဲ့အတွေးမှာလည်းเนาะအတွေးမှာလူက၎င်းနေရင်လည်းဘာမှမလုပ်ဘဲနဲ့ထိုင်နေမကောင်းတာပဲစဉ်းစားတယ်เนาะအတွေးကိုအဲ့လိုဒါကြောင့်မလို့ကိုယ့်ရဲ့ပိုရှင်နေတဲ့မကောင်းတဲ့အရာတွေကိုကျွန်တော်ကနေရေချိုးပေးရတယ်ခန္ဓာကိုယ်ကိုယ့်ရဲ့ဘဝကိုကိုယ့်ရဲ့အတွေးကိုပေါ့နော်တစ်တုံးကြီးတစ်တုံးလိုမျိုးမြင်အောင်ကြည့်လိုက်အဲ့တစ်တုံးကြီးကိုကိုကနေပြီးတော့မှ extra တွေအများကြီးပါတယ်ကိုဘဝကိုပုံဖော်ခြင်းနဲ့ဆိုရင်ကိုယ့်ရဲ့အတွေးကလည်းတစ်တုံးလိုမျိုးပဲမလိုအပ်တာတွေအများကြီးရှိတယ်နော် jealousy သူများကိုမနာလိုတာတွေသူများနဲ့ကိုဘဝကိုနှိုင်းရှင်တာတွေပြီးကိုအားမလိုအားမရဖြစ်တာတွေမကောင်းတဲ့အချင်းစရိုက်တွေအများကြီးရှိတယ်အဲ့အချင်းတွေကိုကျွန်တော်တို့ကကိုယ်တိုင်ထုစစ်နော်ကိုဘဝကိုကိုယ်တိုင်ထုစစ်လိုမျိုးပဲ you have to chip away every day a bit by bit နော်တနေ့တနေ့နည်းနည်းလေးတွေ chip away လုပ်ပြီးတော့မှကိုမလိုအပ်တာတွေဖယ်ထုတ်ဖယ်ထုတ်ပြီးတော့မှကိုเนาะကိုလိုချင်တဲ့ကိုတိုင်းထုစစ်တဲ့ဘဝတစ်ခုကိုကိုကနေပြီးတော့မှဖန်ဆင်းနိုင်မှာဖန်တီးနိုင်မှာโอเคဒါကြောင့်မလို့ဖြိုးကိုတိုင်းဆိုရင်လဲ
กูกูกูอันนี้นะอัดด้วยเดียวเยชูเลยพี่กูบอกกูกูชิบเนาะไอ้ลูกมีชิบ away all the excess มาเก้าเนี่ยชิบเนี่ยมาเก้าเนี่ยใส่ขันซาจัดดิมาเก้าเนี่ยอัดด้วยเดียวกูรู้จุดสุดไรชิบชิบทั่วดับเนาะไอ้ลูกมีชิบทั่วเนี่ยมาดีพี่รู้กูได้ทุสินะท่องนะสติสุเรอไดเมย์ยูลงนี่บ่พอละพี่ไอ้ยูลงอะเลยแต่ชิ้นลูกตัวมีพี่ polish ลูกยังลูกตัวเล่ากูเย่บัวกับปูปูพี่รอมาลาปะตินเตล่ะเข้าใจเนาะถ้าจำมุลูจันโอริกาจริงอ่ะไอ้ลูกตัวเองโอเยชูได้ปะเยจีบาร์เนาะขณะกูไปเย่ไม่ชูจามันเนี่ยตัวเดียวเลยเยชูจาวะไอ้ลูกตัวเดียวเยชูได้สุรากะขณะเราชิมาเปียวเลยแลนี่มาชิเนี่ยทุกทีเว้ยลีลาตินจานี่ยทุกทีเอากะกูเย่ตัวเองไปรอมาส่วนจะเชยลงสครับเยชูเนี่ยมาเก่าสครับมาตายเลยเดี๋ยวมาปูพี่รอมาแต่ชิ้นที่ชิ้นสิ่งเจ้าตัวของลูกสครับที่ว่าตายพี่รอมาလုံးဝရေချိုးတယ်အတွေးကိုရေချိုးတယ်ဘာလို့လဲလမ်းကြီးအစ်စ်စ်တွေကိုလိလာနေတဲ့သူတယောက်ကအတွေးခေါ်တွေကလည်း fresh ဖြစ်နေအဲ squat တွေပါတိုက်လိုက်တာအသားလေးချောသွားအတွေးရဲ့အသားလေးကချောသွားပြီးတော့မှအဲမဖြိုးဖြိုးအောင်ပြောတဲ့သင်္ကန်းစာတွေလိလာပြီးတော့မှ lotion လိမ့်လိုက်သူမျိုးပဲเนาะအတွေးရဲ့အသားလေးကအရင်ကိုလပ်ပပြီးတော့မှ skin care လိုမျိုးပဲပေါ့เนาะ shiny အဲအဲ့လိုမျိုးပေါ့ဒါကြောင့်မလို့ကျွန်တော်တို့တွေကအတွေးတွေကိုရေချိုးတယ်ဆိုတာက landing နဲ့ဆက်ဆက်နေပါတယ်ပြီးရင်ကိုယ်အတွေးကိုအမြဲတမ်းတုံးသက်ပါเนาะဖြိုးအခုတလောမှာဆိုရင်chance မြန်မာကြောင်းမလို့ဖြိုးအရန်စိတ်ရှုပ်ရတယ်ဟိုပေါ့เนาะကုမ္ပဏီတစ်ခု run နေဆိုတာကလုံးဝမလွယ်ကူပါဘူးခါလေကျရင်အခုတလောမနဲ့အိယာထားတိုင်း I want to give up like okay ငါမလုပ်ချင်တော့ဒီကုမ္ပဏီကိုငါမ run ချင်တော့ပြီးရင်ဒီစာအုပ်လည်းငါဘာမှထားလိုက်တော့စိတ်ဝင်စားတော့ဆိုတော့စိတ်တွေခဏခဏဖြစ်တယ်အဲ့တော့အဲ့လိုမျိုးစိတ်ဖြစ်တဲ့အချိန်မှာကိုအတွေးကိုကိုပြန်ပြီးတော့ရေချိုးရတယ်ဟုတ်တယ်နော်အဲ့တော့အတွေးကိုရေချိုးတယ်ဆိုတော့ဘာလုပ်လဲဆိုတော့စာရီပြန်ဖက်ပြီးတော့မှလွန်ခဲ့တဲ့3ရက်လောက်ကမှပေါ့နော်အဲ့အတွေးနဲ့ပတ်သက်ပြီးတော့ကို့မှာမကောင်းတဲ့အတွေးလေးကိုရေချိုးဖို့ရှာအတွက်စကပုံလေးတစ်ခုနဲ့အတွေးလေးတစ်ခုပေါ်လာတယ်အဲ့ဒါဘာလဲဆိုတော့ပေါ့နော်ကျွန်တော်တို့ကလူတယောက်ကတဲ့နော် Titan နဲ့ပေးဆက်ခြင်းမလုပ်ဖဲနဲ့ဘယ်အောင်မြင်မှုမှမရအောင်Titan เนี่ยเป้ဆက်ခြင်းမလုပ်ဖဲနဲ့ဘယ်အောင်မြင်မှုမှမရဘူးဆိုတာလေးကိုတွေးလိုက်တဲ့အချိန်မှာโอเคဖြိုးရဲ့အတွေ့အကြုံကလုံးဝရေချိုးပြီးသားဖြစ်ပြီးတော့စင်ကြယ်သွားတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်ကဒီကုမ္ပဏီကို Chess မြန်မာကိုအကောင်ဆုံးမြန်မာပြည်မှာအကောင်ဆုံးကုမ္ပဏီတစ်ခုအနေနဲ့တည်ဆောက်ချင်တယ်ဒါကြီးကအချီအဲ့အိမ်မက်ကြီးကအချီပဲဟုတ်တယ်မလားအဲ့အိမ်မက်ကြီးအချီကိုအကောင့်ထဲပို့ဖို့ရှာအတွက်ဆိုပေးဆက်ခြင်းနဲ့အများကြီးလုပ်ရမယ်ဆိုတော့เนาะကို့အတွေ့ကိုကိုပြန်ပြီးတော့မှတုံးတက်လိုက်တဲ့အချိန်မှာငါပေးဆက်ရမယ်တန်နဲ့เนาะတန်နဲ့အရာတစ်ခုလိုချင်တဲ့အရာတစ်ခုနဲ့ဟိုဘက်ကနေပြီးတော့တန်နဲ့အရာတစ်ခုပေးဆက်တဲ့အရာတစ်ခုပေးရမယ်အဲ့ဒါဘာလဲဆိုတော့အေးလေပြဲ့ရင်ပြဲ့မယ်စိတ်ညစ်တာရရှိမယ်လူတွေနဲ့အဆင်မပြေတာရရှိမယ်တော့ကတွေများမယ်ပြီးရင်เนาะစပင်းနေကျွတ်မယ်စပင်းနေကျွတ်ထိတ်တွေပြောင်းနေစပင်းနေကျွတ်မယ်အာကိုဘလောက်ပဲပျော့ပျော့ရှင်ရှင်နေတတ်ပါစေစိတ်ညစ်တဲ့အခါတွေရှိမယ်အဲ့ဒါတွေကကျွန်တော်ပေးဆက်တဲ့အရာတွေပဲဒါကြောင့်မလို့ဖြိုးနဲ့တူတူအောင်မြင်ခြင်းနဲ့เนาะအောင်မြင်ခြင်းဆိုတာကဖြိုးတို့လိုချင်တာကအပစံနေရှိနာမည်ကြီးတာကိုပြောတာမဟုတ်ဘူးเนาะအဓိပ္ပာယ်ရှိတဲ့အောင်မြင်ခြင်းတကယ်ကိုကိုနဲ့တူတူကိုဘေးပတ်ဝင်းချင်းကိုအထောက်ကူပြုပြီးတော့မှကူညီပေးနိုင်တဲ့အဓိပ္ပာယ်ရှိတဲ့အောင်မြင်ခြင်းကိုဖန်တီးခြင်းနဲ့ဆိုရင်ကျွန်တော်တို့က Titan နဲ့ပေးဆက်ခြင်းတစ်ခုကိုကိုကနေပြီးတော့မှပေးဆက်ရမှာဖြစ်တယ်ဒါကြောင့်မလို့အဲ့ Titan နဲ့ပေးဆက်ခြင်းကိုဖြိုးနဲ့တူတူအားလုံးပဲLet's give it ပေးဆက်ကြမယ်လို့ပြောချင်ပါတယ်။ဒီဟာလေးနဲ့ကိုယ့်ရဲ့အတွေးကိုကျွန်တော်ရေးချိုးလိုက်တယ်ပေါ့နော်။ Okay ဒါတော့နံပါတ်1ဖြိုးရဲ့အရန်ကောင်းတဲ့အချက်နေပါ။ဘယ်တော့မှမကောင်းတဲ့အတွေးတွေကိုအချက်ချမထားဘူးပေါ့နော်။သူများကိုကိုကမနာလိုစိတ်ဖြစ်နေရဆိုရင်လေအဲ့အတွေးကိုရေးချိုးလိုက်တယ်။script တိုက်လိုက်တယ်။ပြီးရင်ကိုယ့်စိတ်မှာကိုပင်ပန်းနေရဆိုရင်လေအဲ့လိုအတွေးကိုခဏခဏရေးချိုးတဲ့အချင်းကတော့အရန်ကောင်းတဲ့အချင်းလေးဖြစ်တဲ့အတွက်အဲ့အချင်းလေးကိုဖြိုးနဲ့တူတူအားလုံးမှာရှိစေချင်ပါတယ်။အဲ့တော့ okay let's go to the နောက်ထပ်အချင်း3ခုမြောက်နော်။နောက်ထပ်အချင်း3ခုမြောက်ကိုသွားချင်ပါတယ်။အဲ့တော့နောက်ထပ်အချင်း3ခုမြောက်ကတော့ဘာလဲဆိုတော့ဟိုဖြိုးရဲ့ဘဝမှာအခုဘဝကိုဖြိုးရဲ့ဘဝကိုပြောင်းလဲပေးခဲ့တဲ့အရာတစ်ခုကပေါ့နော်ဒါတစ်နှစ်စာကြိုတင်စီစဉ်ခြင်းဆိုတဲ့အချက်မှာနော်တစ်နှစ်စာကြိုတင်စီစဉ်ခြင်းနံပါတ်3ခုကဘာလဲဆိုတော့ကြိုတင်စီစဉ်ခြင်းမှာတစ်နှစ်စာအမြဲတမ်းကြိုတင်စီစဉ်တဲ့အချက်မှာအဲ့ကြိုတင်စီစဉ်တဲ့အချက်ကဘာလဲဆိုတော့ကျွန်တော်ကနော်365ရက်ရှိရဆိုရင်အမြဲတမ်းပဲနော်ကိုယ့်ရဲ့ဒီတစ်နှစ်လုံးမှာဘာတွေပြီးအောင်လုပ်ရမလဲဆိုတဲ့ဟာကြိုတင်စီစဉ်တယ်ပြီး I plan everything and I write down everything အကုန်လုံးကိုရေးချတယ်
เยชาเลยสาวปอมาเยชาเลยไอ้สาวปอมาเยชาเลยอัจฉิงอ่ะโอ้ my god จนบัวเยจนบัวเยตะเก้ออောင်เมียนจินကိုဖြစ်စေတဲ့အကျင့်တစ်ခုပါအဲ့ဒါကိုလူတွေမတိပဲနဲ့ကျွန်တော်ကစကားပြောတတ်တယ်အာနိုင်ငံခြားမှာတက်တက်တူပြီးလာတယ်မိဘတွေကအများနဲ့ပဲထောက်ပံ့ပေးတယ်ဆိုပြီးတော့မှအဲ့လိုလွယ်လွယ်ကူကူဟိုပေါ့နော် summary လုပ်လိုက်မှဆိုလိုပါတကယ်တမ်းကျတော့ဖြိုးကအရန်ကိုရဲ့နော်ဘဝကိုအများကြီးပဲတေချာပလန်လုပ်ပြီးတော့မှအသေးစိတ်ပြင်ဆင်တယ်အဲ့ဒါကကျွန်တော်ကိုအထောက်ကူပြုခဲ့တဲ့အရာပါဒါကြောင့်မလို့အခုဆိုရင် exam ပြမလို့နော်ရေးချတယ်ဆိုတာကနော်ဟိုစတစ်တေမမလေးဆိုပေမဲ့ it's gonna change your life တည့်ရဲ့ဘဝကိုအများကြီးပြောင်းလဲပေးလိုက်မယ် okay အကုန်လုံးကိုပလန်ချပြီးတော့မှရေးချပါနော်ကုတနစ်စာတရက်စာပြီးရင်တနာရီစာနာရီကွက်စာကုံလုံးကိုကြိုတင်ပြင်ဆင်တာကျွန်တော်တွက်ကနောက်ထပ်9နှစ်နေကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်ကြိုတင်ပြင်ဆင်ပြီးသားပြီး2021မှာဘာတွေဖြစ်ရမလဲဆိုတော့ကြိုတင်ပြင်ဆင်ပြီးသားပြီးဒီနေ့စနေနေ့တနင်္ဂနွေနေ့မှာဒီနေ့တနင်္ဂနွေနေ့မှာဘယ်ဟာတွေကိုပြီးအောင်လုပ်ရမလဲဆိုတော့ကြိုတင်ပြင်ဆင်ပြီးသားเนาะအဲ့တော့အဲ့ planning ချတဲ့ဥစ္စာကအမြဲတမ်းပြောတယ် failing to plan is planning to fail เนาะတခုခုကို plan မချဖို့ရှာမလုပ်ဖြစ်ဘူးဆိုရင်ကိုယ့်ဘောက်ကိုကိုယ်ကြာဆုံးဖို့ရှာအတွက်ကြိုတင်စီစဉ်နေရတဲ့တူတူပါပဲ okay ဒါကြောင့်မလို့ပလန်ချဖို့အရန်ရေးကြည့်တယ်အဲ့မှာဒီမှာဖြိုးရပါတော့ပလန်နဲ့ပတ်သက်လာရင်ခဏနေကြရင်ဘယ်လိုမျိုးတနေ့တာပလန်လောက်တာလဲဆိုတာရဲ့နောက်တစ်ခုက I write down everything အကုန်လုံးကိုရေးချတတ်တဲ့အချင်းကကျွန်တော်ဘဝကိုပြောင်းလဲပေးခဲ့တဲ့အချင်းမှာဒီမှာရေးချတယ်ဆိုတာကတော့အလုံးကိုဟာတာပြောနေတာမဟုတ်ဘူးရှင်ဒီမှာအခုကဒါကျွန်တော်တခုလာပိုင်းလေးပဲတုံးထားတဲ့စာအုပ်ပဲရှိတယ်အဲ့တော့ဒါကတကယ်ဟိုမတ်မဆူစာအုပ်ပေါ့နော်ဒါကအမြဲတမ်းပဲနေရတကမှာဒါကကိုယ့်ရဲ့ landing လောက်တမျှခဏအောင် landing machine ဆိုတဲ့အတိုင်းပဲ landing လောက်တမျှကိုရေးထားတဲ့မတ်ဆူစာအုပ်ပေါ့နော်ဒါကတော့မတ်ဆူစာအုပ်ပါအဲ့မှာဒါကမတ်ဆူစာအုပ်အကုန်လုံးမြင်ရလားမသိဘူးနော် okay ဒါကမတ်ဆူစာအုပ်ဒီမှာကျွန်တော်လေးလာတမျှရှေ့မှာအကုန်လုံး idea လေးပါတယ်အစ်လုံးမဲ့အစ်ထွက်မဲ့စီးပွားရေး idea တွေ product idea အများကြီးပါတယ်တွေ့လာရင်တော့ကူးမချနဲ့နော်โอเคไอ้เคสอ่ะไม่ใช่หรอกซ่าล่ะบาเออโหลเออว่าป่ะเนาะไอ้ตัวดีมาป่ะเนาะဖြိုးมาแลนดิ้งလောက်ထားတဲ့ဟာတွေအကုန်လုံးကိုဒါကကျွန်တော်ရဲ့ special notebook ပေါ့เนาะအဲ့တော့ပြီးရင်အဲ့လိုစာအုပ်တင်มาဆိုရင်လည်းအများကြီးပတ်စံကိုတေချာသုံးပြီးတော့ရင်းနှီးမြှုပ်နှံมาတယ်ဒီစာအုပ်ဆိုရင်4000กว่า4900ပေးရဒီစာအုပ်ကဘာမှမဟုတ်ဘူးဆိုပေမဲ့လည်းဒါက moleskin ဆိုတာကကဘာတော့ planner ဟိုတစ်ခုပေါ့เนาะ4900 5000ပေးရပါတယ်ဒီဘာဖြစ်လို့ဒီစာအုပ်ထဲမှာတေချာ9000ပေးပြီးစာ notebook ကိုဝယ်သုံးတာလဲဆိုတော့เนาะဒါနောင်ကျရင်လည်းတဖြည်းဖြည်းနဲ့ဖြိုးရဲ့အချက်တွေအကုန်လုံးကိုတေချာရိုက်ပြပေးရပါမယ်။ဘာလို့လဲဆိုတော့ဒီစာအုပ်ကဈေးကြီးရဖြစ်တဲ့အတွက်တရွဲ့မချန်အသုံးပြုတယ်။တရွဲ့မချန်အသုံးပြုတယ်။ဒါအဲ့လိုဟိုအတိတ်အတိတ်ကမလားရေးချင်သလိုရေးချစ်ချင်သလိုချစ်မလို့ဘူး။တန်မိုးရှိတာဖြစ်တဲ့အတွက်လူရဲ့စိတ်ကတန်မိုးထားတယ်။ပတ်သက်အများကြီးပေးရမှာလူကပို့ပြီးတော့တန်မိုးထားတယ်ဟုတ်တယ်နော်။ဒါကြောင့်မလို့ကျွန်တော်ကဒီစာအုပ်ကိုအမြဲတမ်းသုံးတယ်။ဒီလိုစာအုပ်တွေကအိမ်မှာအထက်လိုက်ရှိတယ်။ဘာလို့လဲငငယ်လေးတဲ့အကုန်ချရေးပြီးအကုန်ပလန်လုပ်လို့ပေါ့နော်အဲ့တော့ခဏကပြောတဲ့ landing machine ဆိုတဲ့ဟာကဒီမှာအဲ့ landing machine ကနေပြီးတော့မှကျွန်တော်ကရေးချထားတာအဲ့လိုမျိုးရေးချထားတဲ့အတွက်လွန်ခဲ့တဲ့၈လလောက်ကကိုဘာတွေလေ့လာခဲ့လဲဆိုတာကိုအကုန်သိတယ်အကုန်မှတ်မိတယ်အုံနောက်ထဲမှာလည်းမဟုတ်ဘူးစာအုပ်ထဲမှာလည်းအကုန်လုံးမှတ်မိနေတာဖြစ်တဲ့အတွက်သူများထက်ကိုကပို့ပြီးတော့မှနော်ရှေ့ရောက်နေတယ်ဘာလို့လဲလူတွေကတချို့လူတွေကနားပဲနားထောင်နေအခုဖြိုးကနားထောင်နေရချမရေးဘူးဆိုရင်မေ့သွားမှာပဲအကုန်လုံး plan မလုပ်ထားဘူးဆိုတော့အုံနောက်ကအကုန်မေ့သွားမှာပဲ your memory is so weak တိလားအုံနောက်ကအရန်မေ့လွယ်လူတွေကကို memory မှတ်ဉာဏ်ကိုအရန်ထင်ကြီးရဲ့အဲ့လိုမျိုးအထင်ကြီးတဲ့အတွက်တခုခုဆိုရင်မှတ်ရေးမချဘူးအဲ့တော့အကုန်မေ့သွားတယ်ဖြိုးလို့ဆိုရင်ကိုရဲ့အုံနောက်ကြောင့်ကိုသိရဖြစ်တဲ့အတွက် psychology လေးလာထားတဲ့သူတယောက်အနေနဲ့ကဒီ brain နဲ့ပတ်သက်ပြီး study ပေါင်းများစွာသိပ္ပံနေကြเนาะလေးလာတွေးရှိတဲ့အချိန်မှာအဲ့အုံနောက်ကြီးကိုတိတ်ပြီးအထင်မကြီးရဲ့ memory ကိုအထင်မကြီးရတာဖြစ်တဲ့အတွက်အကုန်ချရည်တယ်ဒီမှာတနေ့တနေ့ကိုရေးသမျှအကုန်လုံးချရည်တယ်ပြီးရင်နော်ဒါနဲ့ပတ်သက်ပြီးတော့မှအခုဒီ live မှာဆိုရင်လည်းပြောမယ့်အဟာတွေအကုန်လုံးပဲဒါကတော့အကျမ်းပေါ့နော်ဈေးပေါ်တာဖြစ်တဲ့အတွက်ရေးချင်သလိုရေးရဒီစာအုပ်ကဘာမှတန်ဖိုးမထားဘူးဒါပေမဲ့လည်းအကုန်လုံးရှောက်ချစ်ရေးတယ်ပေါ့နော်ဒါကတော့ okay ဒါကတော့9000ပေးရတဲ့စာအုပ်ဖြစ်တဲ့အတွက်သေစိတ်တေချာလေးတရွတ်မကြံဘူးပေါ့နော်ပလန်လုပ်ပြီးတော့မှရေးပါတယ်အဲ့တော့ပ
ပြီးရင်ဒီအချက်နဲ့ပတ်သက်ပြီးတော့မှဖြိုးဘွားကိုပြောင်းလဲပေးခဲ့တာဖြစ်တဲ့အတွက်ဖြိုးနဲ့တူတူเนาะဖြိုးအမြဲတမ်းလေးလာနေတဲ့သူတွေကိုအဲ့အချက်ကိုရရှိစေခြင်းနဲ့เนาะ planning လုပ်တဲ့အချက်ကိုရရှိစေခြင်းနဲ့အဲ့တော့ဒီမှာပြန်ချုပ်ရမယ်ဆိုရင်အချက်၃ခုကိုဖြိုးကဒီကနေမျှဝေခဲ့တယ်။နံပါတ်၁ကတော့เนาะ landing machine ဆိုတဲ့အတိုင်းပဲတင်ကြားမှုစိတ်ရုပ်လိုမျိုးပဲအမြဲတမ်းတင်ကြားနေတဲ့အချင်းတစ်ခုကို့မှာရှိနေပါစေ။နော်မနဲ့အိယာထားနေရပြီ။အိတ်တဲ့အချိန်ထိအမြဲတမ်းလေ့လာနေပါ။မျက်စိဖွင့်နားဖွင့်ထားပါ။နော်မျက်စိကအမြဲတမ်းမြင်နေုံနေမကဘူး။နော်ကိုကနေပြီးတော့မှအတေချနားလဲရမယ်။ကိုရဲ့နားကလည်းတစ်ချိန်လုံးပဲသူများကိုကြားယုံနေမကောင်းနားထောင်နေရမယ်။ပြီးရင်နောက်ထပ်နံပါတ်1ကဖြိုးပြောတဲ့အချင်းမှာဗာလဲအတွေးတွေကိုရေချိုးရမယ်။ကိုရဲ့အတွေးထဲမှာလိုအပ်တာတွေကိုတန့်စင်ပြီးတော့မှဖယ်ထုတ်ပြရမယ်။အနံပါတ်3ကတော့တစ်နှစ်တာစီစဉ်ဆွဲထားပါတနေ့တာအစီစဉ်ဆွဲပါနေ့ရက်တိုင်းကိုအစီစဉ်ဆွဲပြီးတော့မှဖြိုးဆိုရင်တော့တေချာအစီစဉ်ဆွဲပြီးတော့မှအကုန်လုံးကိုလုပ်တယ်အဲ့တော့နေ့စဉ်ကိုယ့်ရဲ့ plan ကို365ရက်သလုံးကို plan ချဖို့ရှာအတွဲဒီကနေ့ပြောရင်းနဲ့မှဒီ live လို့ဒီမှာပဲဆုံးသက်ချင်ပါတယ်အားလုံးပဲကျေးဇူးများကြီးတင်ပါတယ်ရှင် have a good night bye bye